အားလုံးပဲမင်္ဂလာပါရှင်လက်ရှိနိုင်ငံရေးအခြေအနေအရလူတွေမိတ်ဆက်နေကြတဲ့အတိုင်းပြောနေကြတဲ့အတိုင်းကျမကိုကျမမိတ်ဆက်ရမယ်ဆိုရင်ကျမကရခင်ကနေပြီးတော့အမှတ်7အခြေခံပညာအထက်တန်းကျောင်းအခုပညာပန်းနိုင်ကိုပိုင်အထက်တန်းကျောင်းမှာပညာသင်ယူနေစေဖြစ်တဲ့တက္ကသိုလ်ဝန်ထမ်းကျောင်းသူမနှစ်စုသစ်ဖြစ်ပါရဲ့ရှင်ဒီနေ့ချိန်ထိကျမအနေနဲ့နိုင်ငံရေးနဲ့ပတ်သက်လို့ဘာတစ်ခုမှမပြောခဲ့တဲ့အတွက်ကြောင့်ကျမတငယ်ချင်းတွေကကျမကိုဝေဖန်ပြစ်တင်နေကြမယ်ဆိုတာလည်းကျမသိပါတယ်ဒီနေ့ချိန်ထိဆန္ဒဖော်ထုတ်တဲ့နေရာမှာလည်းကျမကိုယ်တိုင်ပါဝင်ခဲ့ခြင်းမရှိရတဲ့အတွက်ကြောင့်ကျမကိုအစိမ်းဆိုပြီးတော့ကာလာသတ်မှတ်နေကြမယ်ဆိုတာလည်းကျမသိပါတယ်ရှင်ဒါပေမဲ့အမှန်တကယ်ကျမအားလုံးမို့နဲ့ဂျားနေတမှာပါကျမကတခြားသူတွေလိုမျိုးခေါင်းဆောင်ခြင်းလို့ဂျားနေဆိုတဲ့ခေါင်းစဉ်ကိုတက်တာမျိုးမဟုတ်ဘဲနဲ့ကျမရဲ့ခံယူချက်နဲ့ကျမရှိပြီးသားမို့လို့ဂျားနေဆိုတဲ့ခေါင်းစဉ်ကိုတက်ရခြင်းဖြစ်ပါတယ်ဂျားနေဖြစ်နေရတဲ့ရည်ရွယ်ချက်ကလည်းအခုဖြစ်သွားတဲ့နိုင်ငံရေးကိစ္စမှာကျမကနှစ်ဖက်စလုံးရဲ့လောက်ရက်တွေနဲ့ပတ်သက်ပြီးကျမလက်မခံနိုင်တဲ့အကြောင်းအရာတွေရှိနေလို့ပဲဖြစ်ပါတယ်ရှင်။အဲ့ဒီအကြောင်းအရာတွေကိုကျမကဒီကနေ့တင်ပြပြောကြားသွားမှာဖြစ်ပါတယ်။ပထမဆုံးအနေနဲ့ကျမကြိုပြီးပြပြထားချင်တာတခုကကျမအနေနဲ့ဒီနေ့ဒီအချိန်ထိနိုင်ငံရေးကောင်းဆောင်တွေနဲ့ပတ်သက်လို့သူတို့ကိုစိတ်ထဲကနေတော့မပြစ်မှားမိအောင်ကျမနေထိုင်ပါတယ်။ဒီနေ့လူတွေအလွဲကြီးလွဲနေရလဲအဲ့ဒါပါပဲ။ social media ရဲ့ပေါ်မှာနိုင်ငံခေါင်းဆောင်တွေကိုပြစ်တင်ကြရဲဆဲဆိုကြတယ်။တက်ကြီးကောင်မတွေကိုဆဲဆိုတက်ကြီးဝါကြီးသူတွေကိုဆဲဆိုကြတယ်အဆိုးဆုံးကတော့ရှင်ဆရာတော်တမတော်တွေကိုပါဆဲဆိုကြတယ်ဒါပေမဲ့လို့ဘလောက်ထိပဲအပြစ်ရှိနေတဲ့သူအပြစ်ပြောဆရာဖြစ်နေတဲ့သူပဲဖြစ်နေပါစေအောင်တော့နိုင်ငံတစ်ခုကိုတာဝန်ယူပြီးကိုစွမ်းသလောက်เนาะအကောင်းဆုံးဖြစ်အောင်စူးစမ်းပြီးတော့ဥဆောင်နေကြတဲ့တက်ကြီးပုဂ္ဂိုလ်တွေပဲမဟုတ်ဘူးလားရှင်အ ਨੇ ဆုံးတော့လေလူပဲအတွေ့လေးပဲတွေ့လေကျမတို့ထက်အသက်ကုန်သွားကြီးရဲ့ရှင်ကျမတို့လိုမျိုးလူသားမှန်တွေထက်ဖုန်းတို့ကိုအရှိန်အဝါကြီးကြီးလို့မို့လို့ဒီလိုနေရာတောင်မှသူတို့ရောက်လာကြပြီပဲလေအဲ့တော့ကျမအနေနဲ့တော့မပြမအပ်ဖို့လို့မြင်ပါတယ်ရှင်နော်ဗုဒ္ဓကားရာဇကိုင်းစူးလို့ရှင်နှုတ်လို့ခတ်တယ်ရှင်နော်အဲ့တော့ဒဲမပြောကြပေမဲ့လို့ပါတီတွေကမဲဆွယ်စည်းရုံးကြတဲ့အခါမှာသူတို့ကိုထောက်ခံတဲ့သူကိုမှပြည်သူတဲ့သူတို့ရဲ့နောက်ပါသားမျိုးတွေမှပြည်သူတဲ့ရှင်ဒါဆိုရင်ဒီမြေမှာမွေးပြီးတော့ဒီမြေပေါ်မှာကြီးလာတယ်ကျမတို့လိုလူတွေရောဒါဆိုပြည်သူမဟုတ်ကြတော့ဘူးလားကဲဟုတ်ပါပြီဒါဆိုအဲ့ပြည်သူဆိုတဲ့သူတွေကိုလည်းကြည့်ရောပြည်သူဆိုတဲ့သူတွေကိုကြည့်ပြန်တော့လေအစိမ်းရခေါင်းဆောင်ဖြစ်လာရင်အနီကိုထောက်ခံတဲ့သူတွေကအစိုးရလို့မမြင်ကြတော့အနီရခေါင်းဆောင်ဖြစ်လာရင်အစိမ်းကိုထောက်ခံအားပေးကြတဲ့သူတွေကနိုင်ငံခေါင်းဆောင်ရဲ့လို့လက်မခံနိုင်ကြဘူးပြည်သူတွေကစပြီးတော့ကွဲပြေးဖြစ်နေကြတာကဲအဲ့ဆိုလို့ရှိရင်ကျမတို့တွေကဘာလို့ဖြစ်နေကြလဲဆိုတော့ကျမတို့တွေကဇုံလုံးကန့်နေကြတာတစ်ဖက်ပိတ်အောင်မဟုတ်နော်တစ်ဖက်ပိတ်တဲ့သူကမှအဲ့ဒီသူတို့မြင်နိုင်တဲ့ကြံတစ်ဖက်ရဲ့ကြံတစ်ဖက်ကနေပြီးတော့မြင်နိုင်တဲ့အကောင်ရောအဆိုးရောအကျိုးနဲ့အပြစ်ကိုပါကျမတို့မြင်နိုင်သေးတယ်အခုကျမတို့ကမဟုတ်ဘူးကျမတို့ကဇုံလုံးကန့်နေကြတာကျမတို့ကလေငါမအမှန်ငါပါတီပဲကောင်းတာနော်အပြစ်မမြင်ချစ်ခင်နေကြတာကျမတို့ကအပြစ်ကိုမှလက်မခံနိုင်ပဲနဲ့ကျမတို့ကမျက်စိစုံပဲခေါင်းနဲ့ညှိနေကြတာကျမဒီနေ့ဒီစကားပြောချင်လို့မလို့လက်လန်းမိတလောက်လေးလာထားရရှိပါတယ်ဒီကနေ့ဖြစ်တဲ့နိုင်ငံရေးပြဿနာကနှလုံးထိတွက်နေတဲ့သူတွေတို့ဖြစ်နေရရှင်သူတို့ကပေါက်ကနန်းကိုရှာနေကြမှာမဟုတ်ပေါက်ကနန်းကိုရှာနေကြတာမဟုတ်ဘဲနဲ့ကိုယုံကြည်ရဲ့ကနန်းကိုလက်ခံထားတဲ့ကနန်းကိုကြိုက်တဲ့ကနန်းဘလောက်ထိခိုင်မာကြောင်းနော်တက်သေးပြဖို့အတွက်သူတို့မှတက်သေးရှာရင်တွက်ရင်းနဲ့အချိန်တွေကုန်နော်ငွေတွေကုန်ပြီးတော့လူတွေမွဲပြကြကုန်တာအဲ့တော့ဥပဒေဘာမှလည်းအဲ့လိုပဲဥပဒေကိုကိုလိုတဲ့ပုံမှန်ကနန်းတွေဖတ်ပြရင်းနဲ့အချိန်တွေကုန်နေကြတာအဲ့တော့လက်တွေ့ဖြည့်ရှင်းကြော်လွှားဖို့နီးကောင်းလမ်းကောင်းတွေကိုကြတော့မချင်းတက်နိုင်ကြဘူးအဲ့တော့အခုလည်းဘလို့ဖြစ်လဲဆိုတော့မဲမတတ်မမှုကစလိုက်တဲ့ဒီနိုင်ငံရေးပြဿနာလေးကနိုင်ငံဘက်ကလည်း UEC ရဲ့အဆုံးဖြတ်ကသာအတီးဆိုတာကိုသူတို့ကဖတ်တွဲထားကြတယ်နောက်ဆက်တွဲဖြစ်လာမဲ့ပြဿနာတွေကိုသိပြီးသားလို့ကျမတို့ယုံကြည်ရရှင်အခုလိုမျိုးကိုဗစ်ကာလာကြီးမှာရှင်ပြည်သူတွေအတွက်ဝင်ထုတ်ဝင်ဖို့ဖြစ်စေမဲ့အခုလိုဖြစ်လာမဲ့ပြဿနာကြီးကိုသူတို့ချောင်းရှားဖို့နီးလန်းတွေရှိနေနိုင်ပါတယ်နော်အဲ့ဒါကိုလည်းစူးစမ်းရှာဖွေသင့်တယ်လို့ကျမတို့ထင်နေရှင်အဲ့တော့အကောင်းဆုံးချိကအဖြေရှာပြီးတော့နိုင်ငံရေးကစားကွာလှလှပပလေးသာထုတ်သုံးနိုင်မယ်ဆိုရင်စွမ်းဆောင်သူလည်းတမိုင်းလှတယ်ပြည်သူနဲ့ကဘာကလည်းစံပြုတ်လောက်တဲ့နိုင်ငံရေးအခင်းကျင်းတစ်ခုဖြစ်သွားနိုင်တယ်လို့ကျမတို့လက်ခံတယ်ဒါပေမဲ့လည်းပဲတပ်ဖက်ကတင်ပြစာရေးညှိနှိုင်းမှုတွေအကြိမ်ကြိမ်လုပ်ပေမဲ့လို့နိုင်ငံရေးနီးလန်းနဲ့ပပနဲ့ဖြည့်ရှင်းခြင်းမရှိဘဲနဲ့ပြည်သူဘက်ကဖြည့်ရှင်းပေးမဲ့နီးလန်းကိုရွေးချယ်တယ်အဲ့နီးလန်းကိုတိတိကြီးနဲ့ထိုးကျွေးပြီးတော့
တက်ကိုတသက်စာနလန်မထူနိုင်အောင်လှုပ်ပြမယ်ဆိုတဲ့အကွက်ကိုရွှေ့သွားရလို့ကျမတို့မြင်ပါတယ်ရှင်တနိုင်ငံလုံးတိုင်းတစ်ပြည်လုံးကအပြေးအဝထောက်ခံထားရဲဆိုတာကိုယုံကြည်တယ်ယုံကြည်တဲ့အလျောက်လဲတက်ကိုလှုပ်ရဲလားလှုပ်ရဲရင်လှုပ်ကြည့်လိုက်လေလှုပ်ကြည့်လိုက်ငါနောက်မှာပြည်သူရှိတယ်ဆိုတဲ့ယုံကြည်ချက်အသိစိတ်တစ်ခုတည်းနဲ့တိုင်းပြည်နယ်ပြည်သူကိုထိုးကြွေးသွားရဲလို့ကျမတို့မြင်မိပါတယ်ရှင်ဒါကဘာနဲ့တူလဲဆိုတော့ဒီစေးဆိုင်ဒီချီပါမယ်မှန်တိတိကြီးနဲ့လွယ်လွယ်လိုက်တဲ့နီလန်လို့ကျမတို့မြင်မိပါတယ်။ဘာလို့လဲဆိုတော့ကျမတို့ဘော်ဒါတွေဝင်ကြတဲ့အခါမှာတငယ်ချင်းတချို့ပေါ့အိမ်ကိုလွမ်းလို့အိမ်ပြန်နေချင်းတဲ့တငယ်ချင်းတွေကသူတို့ကဘာလုပ်လဲဆိုတော့လက်ထဲမှာရှိတဲ့တွေ့ကြရဆေးတွေကိုအလွန်အကျွံအတိုင်းအစမဲ့နှိဝဲလိုက်တယ်စားသုံးလိုက်တယ်ပေါ့တောက်လိုက်တယ်ပေါ့အဲ့တော့ဘာဖြစ်သွားလဲဆိုတော့သူတို့အနေနဲ့ကလက်ရှိရင်ဆိုင်ကြုံတွေ့နေရတဲ့ပြဿနာကိုအတွေ့အကြုံဟောတစ်ခုအနေနဲ့ရင်ဆိုင်ကြော်လွှားဖို့သူတို့မစင်စားဘူးမစင်စားဘဲနဲ့လက်ထဲမှာတွေ့ကြဆေးတွေကိုအလွန်ကြိုတောက်သုံးလိုက်တယ်အဲ့အတွက်ကြောင့်အန်ဒီရဲ့အလွန်များတယ်အန်ဒီရဲ့အလွန်များတယ်ဆိုတာတဲ့ဘသူရဲ့မျက်နှာကိုမှထောက်ထားခြင်းမရှိတဲ့ခလေးဆိုးအကွက်သုံးသွားတယ်လို့ကျမတို့မြင်ပါတယ်ရှင်ဟုတ်ပါပြီအခုတစ်ဖက်ကိုဝေဖန်ပြီးပြီဆိုတော့ကျမကြံတဲ့ပြိုင်ဘက်ပါတီဘက်ကိုကျမဝေဖန်ပါမယ်ပြိုင်ဘက်ပါတီတွေကအင်အားအကြီးဆုံးပါတီဖြစ်တဲ့ပြည်ထောင်စုကြန့်ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီဟာနည်းနည်းရရပါတီမှမဟုတ်တာ1993ခုနှစ်မှာပြည်အောင်စုချက်ခိုင်ရေးနဲ့ဖွံ့ဖြိုးရေးအသင်းရဲ့လို့စတင်တည်ထောင်လိုက်ကြတဲ့နော်နိုင်ငံရေးဆိုင်ရာနိုင်ငံရေးတင်နန်းတွေဒီမှာစီမံခန့်ခွဲရေးဆိုင်ရာတင်နန်းတွေနဲ့တခြားဘဲပါတီအဘဲအဖွဲ့အစည်းကမှမရနိုင်တဲ့နော်အခင်းချင်းတွေနဲ့ခိုင်မာစတင်ခဲ့ရလို့ကျမတို့လေးလာတွေ့ရှိရပါတယ်2010ဇွန်လမှာပါတီဖြစ်ခွင့်မှတ်ပုံတွေကိုသူတို့ရရှိပြီးတော့လူအင်အားရန်ပုံငွေအင်အားနော်အလွန်ခိုင်မာတောင့်တင်းပါတယ်ရှင်ပြန်ပတ်ပါတီတွေအားလုံးထက်အရာရတာလုံးနဲ့ရှင်ဘရင်ပစိုးကြီးပါရှင်2010ရွေးကောက်ပွဲမှာမြန်မာနိုင်ငံတဝန်း882နေရာအနိုင်ရရှိခဲ့တယ်ဒါပေမဲ့2012ခုနှစ်ကြားဖြတ်ရွေးကောက်ပွဲကိုရောက်လာတဲ့အခါမှာ NLD နဲ့ရင်ဆိုင်ရတဲ့အခါမှာသူတို့43နေရာရှုံးနိမ့်ခဲ့ပါတယ်2015အထွေထွေရွေးကောက်ပွဲကြပြန်တော့လဲအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ကို USDP ကရှုံးနိမ့်ခဲ့ပြီးတော့နိုင်ငံအာဏာကို NLD ကနေရရှိသွားတယ်အဲ့တော့ရွေးကောက်ပွဲဆိုတဲ့နေရာမှာရွေးကောက်ပွဲဆိုတာကပြည်သူတွေရဲ့အကြိုက်နော်ပြည်သူတွေရဲ့အကြိုက်ကို vote ပေးတဲ့စနစ်အနေနဲ့ကျင်းပရပွဲအဲ့တော့အစအနေပြန်ကောက်အောင်မယ်ဆိုရင်ရှင်ဘရင်ပစိုးပူကြီးဖြစ်နေတဲ့သူကနော်ပြိုင်ဘက်ပါတီထက်အရှားရတာလွန်နေတယ်လေဒါပေမဲ့အခုလို vote ပေးတဲ့စနစ်မှာမတမာမှုရှိရဲဆိုပြီးတော့2015ကလည်းသူတို့အငင်းခုန်တွေဖြစ်ခဲ့ကြပါတယ်ဟုတ်ပြီဒါဆိုရင်နံပါတ်1နိုင်ငံရေးရေချိန်မြင့်အောင်ပို့ကြိုးစားတဲ့မဟုတ်ဘူးလားလို့လေ2015ကနေ2020ပြန်ကြည့်လိုက်ဟမ်အားရစရာဘာတစ်ခုလုပ်ပြနိုင်လဲစံဝေယုံစီဝေယုံနဲ့မဲရမဲ့ခင်မဟုတ်တော့ဘူးငကိုအင်အားရှိပြီးသားလေပို့အစ်စ်မြင့်မဲ့စွမ်းဆောင်ရည်တွေထုတ်လေနံပါတ်2ပထမတွေးကြုံဖြစ်တဲ့2015အားမှာနော်မဲမတမာမှုရှိရဆိုရင်အခု2020မှာပို့စူးစမ်းရမှာမဟုတ်ဘူးလားပို့အားစိုက်ရမှာမဟုတ်ဘူးလားရှင်းပြောရရင်မဲမတမာမှုဖြစ်နိုင်တယ်လို့နားလည်ထားရင်အတွင်းလူထဲလေမဖြစ်နိုင်ဘူးမပြောပါနဲ့မတမာမှုလုပ်ဖို့ကျွန်မပြောနေရတယ်မဟုတ်မတမာမှုဖြစ်လာခဲ့ရင်ကာကွယ်နိုင်မှုနော်ဖြစ်လာလို့ရှိရင်တက်တေစုဖို့နဲ့ခိုင်မာတဲ့တက်တေနဲ့အဲ့ဒီတက်ဆိုင်ရာကိုဆိုတဲ့တရားစွဲလीနော်တရားစွဲခိုင်လုံတဲ့တက်တေနဲ့မီဒီယာတရားဝင်မီဒီယာတွေကိုချပြအများကြီးပဲလုပ်စရာနော်ခုပြောနေရကျွန်မခလေးအတွေးနဲ့ပြောနေခလေးအတွေးနဲ့ဆိုလို့ကျွန်မစဉ်းစားမိရတခုပေါ့နော်စဉ်းစားမိရတခုထက်ပြီးတော့ပြောရမယ်ဆိုရင်သူများကစာမေးပွဲအောင်ကမှ तू ကခိုးချလို့အောင်တာကိုမပြောနဲ့လေဒါလာမပြောနဲ့ကိုရိုင်းအောင်ဖြေရမှာကိုအလုံးသူပါ तू ခိုးချလို့ပဲအောင်ဘာလို့ပဲအောင်ခိုးချတိုင်းမအောင်တော့ကျမတို့စာမေးပွဲဖြေတဲ့ကျောင်းနေဘူးတဲ့သူတိုင်းစာမေးပွဲဖြေတဲ့အတွေ့အကြုံရှိတဲ့သူတိုင်းကောင်းကောင်းသိတယ်မိခွန်းနဲ့အဖြေကွက်တိကြမှာအမှတ်ရတာအလကားမရဘူးဟုတ်ပါပြီဒါဆိုရင်အခုကျမတက်မတော်ဘက်ကိုပြောပါမယ်ငင်းကမလို့ခုံကလှုပ်တယ်လို့ပဲပြောရမလားမဲမတမာမှုဖြစ်တယ်မဲမတမာမှုကိုစနစ်တကျစစ်ဆေးပေးဖြည့်ရှင်းပေးမဲ့သူတယောက်မှမရှိဘူးရှင်
မဲစင်းစစ်တာကတက်ကမှဝင်ပြီးစစ်လို့ရမှာမဟုတ်ပါဘူးကျမတို့စန္ဒမဲပေးခဲ့တဲ့ပြည်သူတိုင်းဘယ်သူကမဆိုတောင်းယူစစ်ဆေးခွင့်ရှိတယ်လို့ကျမတို့နားလည်ထားပါတယ် UEC ကပါတီတွေကမဲစင်းရင်တောင်းတယ်သူမှအစင်မပြေဘူးနောက်ဆုံးတက်ကတောင်းတာတော့မှသူကအစင်ချောမဖြစ်လို့ဆိုပြီးတော့ file format တွေနဲ့တက်ကိုပညာပြထားလို့တက်ကအချိန်ကြာမြင့်စွာနဲ့ဒါကိုဖြည့်ရှင်းခဲ့ရတယ်လို့ကျမကြားသိရတယ်အဲ့တော့ကိုလောက်ဆောင်ချက်ပေါ်ကိုယုံကြည်မှုရှိတဲ့သူကတရင်တို့ထတောင်းလဲပေးရရတယ်မဟုတ်ဘူးလားကျမဒါခလေးတွေးတယ်ပြောရပါနော် UEC ရဲ့အဆုံးဖြတ်ကသာအတီးဆိုတဲ့အကြောင်းအရာကအခြေခံဥပဒေမှာပါတယ်အဲ့လိုပါတာနဲ့ထပ်တူပဲမဲမတမာမှုကိုအပြည့်အပြည့်စစ်ဆေးဖြည့်ရှင်းမပေးရဘူးလို့လဲဥပဒေကမကန့်သက်ထားပါဘူးနိုင်ငံရေးတင်းမာမှုနဲ့ဖြစ်လာမဲ့အကျိုးဆက်ကိုသူတို့ကြုံမြင်ပြီးတော့နော်အမျှော်မြင်ကြီးနဲ့စိတ်ကောင်းနှလုံးကောင်းထားပြီးဒါဆောင်ရွက်တဲ့ကိစ္စမဟုတ်ဘူးလားရှင်ဟုတ်ပါပြီဒါဆိုလို့ရှိရင်ကျမအနေနဲ့ဘာဖြစ်လဲဆိုတော့တက်ကသက်ဆိုင်ရာအကြီးအကဲကိုဒီကိစ္စကိုတင်ပြရတယ်ဘယ်သူမှမလုပ်ဘူးနော်ဥပဒေပုံမှန်ကြီးတွေပဲဖတ်ပြလွှတ်လိုက်တယ်အကျိုးအပြစ်ကိုသူတို့မသုံးတတ်တော့ဘူးလို့ကျမတို့မြင်မိပါတယ်ရှင်ဒါကြောင့်ပြောတာဗောနှလုံးထိတွက်နေတဲ့သူတွေလို့ဖြစ်နေတယ်လို့နော်အကျိုးဆက်ကတော့အခုလက်ရှိအခြေအနေပါပဲတက်ကမဲမတမာမှုဖြစ်တယ်လို့ပြောတယ်နော်မဲစင်းစစ်တယ်မတမာမှုတွေ့တယ်ဒါကိုဖြည့်ရှင်းမပေးဘူးဖြည့်ရှင်းမပေးတော့ကျမတို့ကဒီတိုင်းကြည့်နေမှာအမှန်လားဒီတိုင်းကြည့်နေတာမှအမှန်လားဟုတ်ပြီဒါဆိုလို့ရှိရင်တက်ကအခုဒီလိုအာဏာသိမ်းတာကိုထောက်ခံနေတာလားလို့မေးစမ်းပါကျမလုံးဝမထောက်ခံဘူးအရှိန်ရနေတဲ့နိုင်ငံရေးအခင်းအကျင်းလေးတစ်ခုရပ်တန့်သွားတယ်ဆိုတာထက်အခုကိုဗစ်ဖြစ်နေတဲ့အတွက်ကြောင့်ပြည်သူတွေလူမှုရေးစီးပွားရေးနော်ပညာရေးအဖက်ဖက်မှာကြက်တဲနေတာအဲ့ကြက်တဲနေရနေပြီးတော့ပါစူပူမှုဖြစ်တယ်ဆိုလို့ရှိရင်သွေးစုနေတဲ့သူတွေကြောင့်ပို့ပြီးတော့ဆိုးရတဲ့နိုင်ငံရေးလူမှုရေးနော်စီးပွားရေးပညာရေးဟာသွားပြီးအခြေအနေတွေနော်ဆိုးရွားမှုတွေတင်းမာမှုတွေဖြစ်ပေါ်လာမယ်ဆိုတာယုံကြည်တယ်အဲ့တော့ကျမအနေနဲ့အာနာသိန်းတော်လုံးဝလက်မခံပါဘူးရှင်ဟုတ်ပြီဒါဆိုရင်ဘာပြောချင်တာလဲဘယ်သူဘက်ကလဲဆိုကျမကပြည်သူဘက်ကပါရှင်အနီးရဲ့ပြည်သူအစိမ်းရဲ့ပြည်သူမဟုတ်တဲ့ဒီမြေမှာနေဒီရေကိုတောက်တဲ့တိုင်းသားညီကိုမောင်နှမပြည်သူတွေအားလုံးဘက်မှာရက်တည်ပေးမှာပါပြောချင်တာကတော့တရားမျှတမှုကိုလိုချင်ကြပါတယ်ဆိုရတဲ့သူတွေရဲ့ည8 နာရီမှာတရားမဲ့ဝုန်းနိုင်ကျဲစူပူမှုတွေကနေပြီးတော့အဲ့အတန်ဆိုးကြီးတွေကနေပြီးတော့လွတ်မြောက်အောင်ကျမတို့ကဘယ်သူ့ကိုသွားတိုင်ရမလဲစေကူဖို့လိုအပ်နေတဲ့ပြည်သူတွေကိုမျက်နှာလွှဲပြီးတော့ကိုယုံကြည်ရအတွက်ကိုယုံကြည်ရကိုတခုတည်းကိုပဲစွဲကင်ထားတဲ့ဆရာဝန်ကြီးတွေပြည်သူတွေလိုအပ်နေတဲ့အကူအညီတွေပေးချင်ပါတယ်ဆိုတဲ့တတ်သိပညာရှင်ကြီးတွေကရောကျမတို့ပြည်သူတွေကိုဒီတိုင်းကြည့်နေတော့မှာလားဒါမှမဟုတ်ရင်အင်အားပြိုင်နေတဲ့နိုင်ငံရေးသားကောင်တွေဖြစ်နေဆက်ပြီးမျက်စိစုံမိတ်နေကြတော့မှာလားဒီနေရာမှာကျမအလှင်းသိလို့နောက်တစ်ခုထပ်ပြောချင်တာဘာလဲဆိုတော့ပြည်ပကိုအားကိုးပြီးတော့မျောလင့်နေတဲ့သူတွေပါအကျိုးမြတ်မရှိတဲ့စစ်ပွဲကိုဘယ်နိုင်ငံရဲ့စစ်တပ်ကမှလာမှာမဟုတ်ပါဘူးရှင်နျူကလ িয়ার ရှိပါရဲ့လို့ဆွဆွဲပြီးတော့အီရန်ကိုတက်သိမ်းတယ်ဒါပေမဲ့အီရန်မှာလောက်စလုံးတော့ရှာမတွေ့ခဲ့ဒါပေမဲ့အခုချိန်ကြီးအီရန်ကနေရေနံအကျိုးမြတ်တွေထုတ်နေတော့မယ်တကယ်နျူကလ িয়ার ရှိပါရဲ့ဆိုတော့ကိုအတိအကျသိထားတဲ့အမေရိမြောက်ကိုရီးယားသူတို့ဘယ်မှာဘာသွားလို့ရဲတော့နော်စိတ်ချမြန်မာမှာဘာတစ်ခုမှရစရာမရှိတော့နော်ရှိလို့လာလို့ရှိရင်လေတရုတ်နဲ့ရုရှားကနေပြီးမြန်မာမှာအမေရိကန်စစ်စကန်6ခွင့်မြောက်သူတို့လောက်ကြအောင်ပါပဲအမေရိကန်ကရသွားတယ်ပဲထားအောင်တော့ဒီနေ့လာပြီးမနေ့ပြန်သွားရလောက်အောင်သူတို့ကအယူတွေမှမဟုတ်တာအဲ့ဒါလေးကိုတော့သိထားစေချင်တယ်နော်နောက်ပြီးတော့ကျမတို့88အရေးခင်းဖြစ်တယ်88အရေးခင်းမှာတက်ကတကယ်ပြတော့ဘဲပါတီဘဲနိုင်ငံရေးသမားကောင်မှသိခံသွားရလို့မရှိဘူးသွေးဆူနေတဲ့ကျမတို့လိုလေចောင်းသားရင်နဲ့ပြည်သူတွေပဲသေတာ2000ခွန်ရွှေဝါရောင်တော်လည်းဖြစ်တော့တကယ်ဖြိုခွဲတော့ဖုံးကြီးတွေပဲနစ်နာရလေရှင်ဘဲပါတီဘဲနိုင်ငံရေးသမားဝင်ပြီးတော့အသေးခံသွားလို့တော့ရဲကဝင်ဖမ်းတယ်တက်ကဝင်ဖမ်းတယ်မိရင်ထောင်ချတယ်အဲ့ဒီထောင်ကြတာကိုပဲသူတို့မှလေနော်နိုင်ငံရေးသမားဆိုရတဲ့သူတွေကစက်နောင်ငိုပြလိုက်ရအမောဒါကြောင့်ပြည်သူစစ်တွေရဲ့သွေးမြေမခဖို့အတွက်နော်နောက်ကကြံခဲ့ပါတယ်ဆိုရမိသားစုတွေတောကမြေမကြစေဖို့ပ
ပါတီကြီးတွေကအခင်းချင်းလှလှပပနဲ့မကင်တွင်နိုင်တဲ့ဒီကစားကွက်ကြီးထဲမှာအသက်မပေးမိကြဖို့တိုက်တွန်းလိုပါတယ်သူတို့ကျွမ်းကျန်းကျင်ကျင်မစီမံနိုင်တဲ့ဒီကစားကွက်ထဲမှာစိတ်လိုက်မှန်မှန်မလုပ်ကြပါနဲ့ကျမတို့ပြည်သူတွေကသူတို့ရဲ့ကစားကွက်ထဲကနေရုံးထွက်ပြီးတော့သူတို့ပြန်ပြီးတောင်းဝင်ပေးလိုက်စမ်းပါနော်တက်ကလှုပ်ပေးမဲ့ရွေးကောက်ပွဲကြလို့ရှိရင်ကိုယုံကြည်ရပါတီကိုအပြတ်သက်ထောက်ခံပလိုက်ဒါဆိုမဲမတမာမှုရှိရဲဆိုပြီးတော့မဲဝင်စစ်မဲ့အဖွဲ့လည်းမရှိနိုင်တော့တော့ပါဘူးဒီပွဲမှာကိုပါတီကိုပြက်သားနိုင်ခြင်းဖြင့်ပြည်သူတွေအများဆုံးထောက်ခံမှုကိုရထားတဲ့ပါတီကဘသူလဲဆိုတာကိုသက်သေပြနိုင်အောင်အားမွေးထားကြစမ်းပါဒီလိုလုပ်ဖို့ဝင်မလေးကြပါနဲ့ကျမစူပူအောင်ကြွနေတာအပြေမှန်ကိုရဖို့အတွက်လုံးဝအလှမ်းဝေးလုံးပါတယ်ရှင်နိုင်ငံရေးသမားဆိုတဲ့သူတွေကပြည်သူတွေကိုခံတက်လို့မို့အသုံးချနေတဲ့အချိန်မှာတက်မတော်ကလည်းရရအေဂျင့်တာယာရေးနဲ့တရားဥပဒေစိုးမိုးရေးဆိုတဲ့ခေါင်းစဉ်အောက်ကသူတို့လှုပ်တဲ့ထင်တာကိုလုံနေကြမှာပဲအဲ့တော့တကယ်တမ်းနောက်ဆုံးကုံပြရင်ကျမတို့ရဲ့ပြည်သူတွေပဲအရင်ဆုံးထိခိုက်နာကျင်ရမှာဒါလေးကိုတော့ကျမသိထားစေချင်ပါတယ်အဲ့တော့ကျမပြောချင်တာအခုဖြစ်နေတဲ့နိုင်ငံရေးပြဿနာကသက်ဆိုင်ရာအဖွဲ့အစည်းတွေရဲ့လိုအပ်ချက်တွေအားနည်းချက်တွေကြောင့်ဖြစ်နေရတယ်ဆိုတာကိုအားလုံးကိုသိမြင်စေချင်ပါတယ်ခုလက်တလော online ပေါ်တက်လာတဲ့များစာတိုးစာလေးတွေထဲမှာကျမအကြိုက်ဆုံးစကားတစ်ခုရှိပါတယ်ဒါကတော့ဘူကျော်အောင်ဆန်းရဲ့အဆိုအမိန့်ဖြစ်တဲ့ကျောင်းသားတွေနိုင်ငံရေးမလို့ရင်သထောင်းစားတွေတမတာဖြစ်ကုန်တော့မှာပေါ့ဆိုတဲ့စကားလေးဖြစ်ပါတယ်အဲ့ဒီအဆိုအမိန့်လေးအရာပဲခုမိမိယုံကြည်ချက်ကြောင့်လမ်းပေါ်ထွက်လှုပ်ရှားနေကြတဲ့သူတွေလိုပဲကျမလည်းကျမရဲ့ခံယူချက်တွေကိုအားလုံးသိအောင်လို့ဝင်မျှပေးလိုက်ခြင်းဖြစ်ပါတယ်နောက်ဆုံးအနေနဲ့တိုက်တွန်းချင်တာကတော့မိမိရဲ့စိတ်နဲ့ထပ်တူကြမယ်မိမိစိတ်တိုင်းကြမယ်ခေါင်းဆောင်ကိုမမျှော်ပါနဲ့မိမိဘဝကိုမိမိကိုယ်တိုင်ပဲခေါင်းဆောင်နိုင်အောင်ကြိုးစားကြပါလို့တိုက်တွန်းရင်းနဲ့ဒီစကားပြောခဲ့လေးကိုဒီမှာပဲညီကုန်းချုပ်ပါရရှင်အားလုံးပဲရှင်လန်းချမ်းမြေ့ပြီးတော့တာယာလှပဆိုပြတဲ့တိုင်းပြည်ကြီးပြန်လဲပိုင်ဆိုင်နိုင်ပါစေလို့ကျွန်မဆုတောင်းပေးလိုက်ပါရရှင်